ကြွသောမိသားစုတိုင်းအတွက်လစဉ်စမ်းသစ်သောခင်းချက်နှင့်မုန်းလုံနည်းများနှင့်အတူအခြားစိတ်ဝင်စားဖွယ်အစီအစဉ်များစွာပါဝင်ပြီးဖုန်းမဂ္ဂဇင်းကိုလစဉ်စီးတီးမတ်များ၊ဖောက်ဆိုင်များနဲ့စူပါမတ်ကတ်များတွင်ဝယ်ရရှိနိုင်ပါတယ်။တနစ်စာတိုးတက်မှရမယ်ဆိုလို့ရှိရင်တော့အခုဝစ်ထားတဲ့ apron ဒါမှမဟုတ်လို့ရှိရင်ဖုန်းမဂ္ဇင်းဈေးဝယ်အိမ်လေးကိုလက်ဆောင်ရရှိမှာဖြစ်ပါတယ်ရှင်။ဇန်နဝါရီလထဲမှာမှာရမယ်ဆိုရင်တော့အထူးပရိုမိုရှင်းလေးနဲ့ဒီ Food Magazine Table Planner လေးကိုလက်ခံပေးမှာဖြစ်ပါတယ်ရှင်အားလုံးပဲမင်္ဂလာပါကျွန်မနာမည်ကတော့မရိုးတီပါအခုဒီနေ့လုပ်ပြပေးမယ့်အရာလေးကကြတော့ Desert ပိုင်းပေါ့နော်ထောပတ်တီးကိုအဓိကထားပြီး Mousse Cake လေးလုပ်ပေးမှာပါရှင်Mousse Cake ကိုကြတော့အရင်ဦးဆုံးခွက်ကလေးကိုအရင်လောက်တယ်ပေါ့နော်dark chocolate ပဲဖြစ်ဖြစ်ဒီ milk chocolate ပဲဖြစ်ဖြစ်ပေါ့နော်အရေဖြော်ထားပြီးတော့ bakery လေးခံပြီးတော့ရင်းနှွေးအပူလေးနဲ့ဟိုဖြော်ပြီးတော့ဘောလုံးလေးသေးလေးတွေကိုအပြတ်နေပြီးတော့ cover ထူးထူးလေးလုပ်ပြီးတော့အေးခံထားပါမယ်ပြီးတော့သူအဲ့ရလေးကိုရေခဲတစ်တာထဲမှာထည့်ထားပြီးအေးခံပြီးရောရှင်အထဲထဲမှာဒီ mousse cake ကိုကဒီထောပတ်တီးမဟုတ်ဘဲနဲ့တခြားအသီးတွေနဲ့လည်းပြုလုပ်လို့ရပါတယ်အခုတခါအောက်က bakery ကိုပဲ chocolate ဖြူကိုဖြော်မယ်ဒီထဲကိုတကြားစပွဲတင်စွန်း3စွန်းထည့်ပါမယ်တကြားပျော်တဲ့အထိ chocolate ဖြူလေးကိုတေချာမှုရေးပါရှင်ထဲမှာထည့်မယ် mousse cake ကိုစပြီးလုပ်ပါမယ်ဒီ cake လေးကိုဆိုလို့ရှိရင်ထောပတ်တီးကိုကျိတ်ပါမယ်ထောပတ်တီးကိုမှသွားဟို lime အရည်အနံ့လေးတွေရဲ့နောက်ပြီးတော့ပူစီနဲ့အရွက်ကလေးတွေပါရောပြီးတော့လုပ်ထားပါတယ်ဟိုထောပတ်တီးရဲ့အယောင်အယတာမပြတ်အောင်လို့ဆိုပြီးတော့ white chocolate လေးကိုလည်းအသုံးပြုထားပါတယ်gelatin 5g နဲ့ရေနွေး5ซ้นခန့်လောက်ထည့်ပြီးတော့စိမ့်ပါမယ်။သူ့ကိုကြကြလေးခဲအောင်ဆိုပြီးတော့ gelatin လေးကိုအသုံးပြုထားပါတယ်။ဒီမှာမှာကြက်ဥအကာအုံးမှာဒီ form အနေနဲ့ပေါ့နော်အမြုပ်ပုံစံမျိုးလေးအနေနဲ့အကြာကြီးမှွေထားပြီးတော့မှထောပတ်တီးနဲ့ဒီကြက်ဥအကာနဲ့ရောပြီးမှွေလိုက်ပြီးတော့ရေခဲတစ်တိုင်မှာခဲလိုက်မယ်ဆိုလို့ရှင်တော့ mousse cake လေးရသွားပါပြီ။ဟိုဘာလေးကထူးခြားလဲဆိုလို့ရှင်ခွက်လေးပေါ့နော်ခွက်ကကြတော့ chocolate နဲ့လုပ်ထားတာကကြတော့ဟိုအများတခြားလူတွေလည်းလိုက်လို့လွယ်ကူမဲ့အရာမျိုးလေးကိုလုပ်ပေးထားပါတယ်။နောက်ပြီးတော့ mousse cake ကကြတော့သူကဟိုမီးနဲ့ထိတွေ့ပြီးတော့ခိတ်လောက်တာမဟုတ်ဘဲနဲ့ရေခဲတစ်တိုင်မှာထည့်ပြီးတော့မှလုပ်တာမျိုးဆိုတော့ဟိုအိမ်တိုင်းလဲဒါအာဗန်မလိုပဲနဲ့လှုပ်ရှားလို့လွယ်ကူမယ်လို့ထင်ပါတယ်ရှင့်။အဲအဲ mousse cake ကိုမှအပေါ်ကနေပြီးတော့ topic အနေနဲ့ပဲဖြစ်ဖြစ်ဒီ decoration လေးတွေကတော့ကိုယ့်ရဲ့ idea ရှိသလိုမျိုးပေါ်ပြီးတော့ထည့်လို့ရပါတယ်။တချို့တွေကြတော့လဲ biscuit လေးတွေတို့wafer လေးတွေတို့ထည့်ကြပါတယ်။အခုကျမကတော့ဒီနေ့ကကြတော့ chocolate candy လေးတွေရဲ့နောက်ပြီးတော့ဟာပေါ့ဟို marshmallow လေးတွေဟိုအသုံးပြုပြီးတော့ decoration လေးပေါ်ထားပေးပါတယ်ရှင့်။ပြီးတော့ဒီ mousse cake ပါဆိုလို့ရှင့်ဂျိုယိုကြီးပဲမဟုတ်ပဲねတခြားပူရီအနေနဲ့ပေါ့နော်စတော်ဘယ်ရီပူရီပဲဖြစ်ဖြစ်တခြားအသီးပူရီလေးလည်းကွက်ကိုထည့်ပြီးတော့အသုံးပြုလို့ရပါတယ်ဒီအချုပ်ဝဲရဆိုလို့ရှင်ဒီဇင်မာတင်းလေးကိုကိုစားပြုပြီးတော့လုပ်ထားပါတော့သူဒီဇင်မာတင်းဆိုတဲ့အတိုင်းပဲအဖြူပါတယ်အစိမ့်ပါတယ်အနီလေးတွေပါထည့်ပြီးတော့လုပ်ထားပေးပါတယ်ဒီဇင်မာမှာများသောအားဖြင့်ကချောကလက်တွေကန်တီတွေကိုနိုင်ငံခြားမှာဆိုလို့ရှင်အသုံးပြုပြီးတော့အချုပ်ဝဲလုပ်လို့ရှိရပါတော့အဲ့ဒါကိုခြေခံပြီးတော့မှဒီ mousse cake လေးကိုလုပ်ထားရပါရှင်ဒီဒီဇင်မှာဆိုလို့ရှိရင်နှင်းလေးတွေကိုကိုစားပြုတဲ့အနေနဲ့ဆိုပြီးတော့ဒီဟို icing sugar လေးတွေကိုပေါ့နော်အပွားနေနှင်းလေးအကြာနေပုံစံအနေနဲ့ထည့်ထားပေးပါတယ်။ကို့အနေနဲ့တခြားအဖြူရောင်ဟိုအုံသီးအဖက်ကလေးပဲဖြစ်ဖြစ်ထည့်ချင်တယ်ဆိုလို့ရှိရင်လည်းထည့်လို့ရပါတယ်။အခုဒီနေ့လုပ်ပြပေးခဲ့တဲ့ chocolate avocado mousse cake လေးကိုလည်းသဘောကျနှစ်သက်မယ်လို့မျှော်လင့်ပါတယ်။အခုနောက်တစ်ပတ်တင်မှာလည်းဘယ်လိုမျိုးထူးဆန်းလေးလာအောင်မယ်ဆိုတာကိုစောင့်မျှော်ကြည့်ရှုဖို့အားလုံးတစ်ချမ်းပရိသတ်ကြီးကိုဖိတ်ခေါ်ပါရရှင်။အားလုံးကျေးဇူးတင်ပါတယ်။ Bye bye.